อิสลามตาดนาฮะกบามาตะเผ็ดก็แลเปลี่ยนจี้ยังอเมียซูอเมียนซูเปลี่ยนบัวနေတယ်ตาดนาဖြစ်တယ်နောက်တစ်ဖက်ก็แลเปลี่ยนจี้ยังဝေဘန်တိုက်ခိုက်မှုအခမ်းရဆုံးตาดนาလည်းဖြစ်တယ်ဘာကြောင့်လဲပေါ့เนาะဒါမေးလို့တဲ့သဘောကတော့ဒါပဲပေါ့အဲ့တော့อิสลามตาดนาကกบามาအများဆုံးဘာကြောင့်เปลี่ยนบัวရသလဲလို့ပြောရင်တော့อิสลามตาดนาဟာလူမျိုးတိုင်းရင်ကြီးမှုတိုင်းနိုင်ငံတိုင်းနဲ့သဟဇာတဖြစ်တယ်နံပါတ်1ပေါ့နော်သဟဇာတဖြစ်တယ်ဆိုတာကတော့อิสลามศาสนามาအယောင်ဆင်းခွဲခြားတယ်ဆိုတာလည်းမရှိဇတ်နိုင်ဇတ်မြင့်ဆိုတာကလည်းမရှိเนาะဆင်းရဲချမ်းသာဆိုတာလည်းမရှိအဲ့တော့အဲ့ဒီအားလုံးကိုတာရူညီမြဆိုတဲ့မူလရည်ရွယ်ချက်ကလည်းပြန်ကြည့်ရင်อิสลามကိုလေ့လာတဲ့အခါကျတော့အများကသဘောကျကြတယ်လीတချို့ဘာသာศาสนาတွေမှာဆိုရင်ဇတ်နိုင်ဟဲဇတ်မြင့်ဟဲလူဖြူဟဲလူမဲဟဲဒီလိုခွဲခြားမှုတွေရှိခဲ့တာပေါ့အစ္စလာမ်ကကြာတော့အဲ့လိုမရှိတကယ်တမ်းပြန်ကြည့်မယ်ဆိုလို့ရှိရင်တမန်တော်မြတ်ကြီးကအာရဗ်လူမျိုးလေတမန်တော်မြတ်ကအာရဗ်လူမျိုးဟုတ်လားသူနာမှာအနိကဆုံးနေခဲ့တဲ့ဟဇရတ်ဘီလာလ်တို့ဘာလို့ဆိုတာကဟိုတုန်းကသူအာဖရိကန်လေအာဖရိကန်အဲ့တော့ပြန်ကြည့်ရင်မိမိရဲ့အရင်းနှီးဆုံးဆိုပြီးတော့ဟိုမိုအဇင်ပေါ့မိုအဇင်ဆိုတာဒီနေ့လူတွေကပြောလိုက်ရင်တော့မိုအဇင်ဆိုရင်လည်းနေတယ်လို့ထင်တာမိုအဇင်ဆိုတာဆောလာဆောက်တီကိုဖိတ်ခေါ်တဲ့ပုဂ္ဂိုလ်သာသနာရဲ့ရှုထောင့်ကပြန်ကြည့်ရင်အင်တာမြင့်တာမိုအဇင်ဆိုတာဘာလို့လဲကောင်းဘက်ကောင်းတဲ့ဘက်ကိုဖိတ်ခေါ်ရတဲ့တောင်းသူကယူထားတာဒါကြောင့်တမန်တော်ကြီးကမိန်တာကကီယာမတ်နေ့ရရင်ကွာအိဗေကကဗတ်တရားစီရင်ရမယ့်နေ့ရောက်ပြီဆိုလို့ရှိရင်အားလုံးလူတွေကကိုတော်ကနဲ့ကိုကောင်းနေငိုက်ဆိုင်ချထားလိုက်အဲ့ဒီချိန်ခါမှာမိုအဇင်လုတ်ခဲ့တဲ့သူကတော့ဇက်ကြီးရှည်နေလိုက်မယ်လို့အမှန်တော့နားလည်အောင်ပြောတာကသူကတော်ကကင်းပြီးတော့ခေါင်းတော်လဲတော်နဲ့ဖြစ်နေမယ်ဆိုတာဒါကိုဆိုလို့တာဟိုဇက်ကြီးရှည်နေတယ်ဆိုတာရုပ်ပျက်စင်းပျက်ကြီးဇက်ရှည်သွားမှာမဟုတ်ဘူးဒါပုံဆောင်ပြီးမိန်တာနော်အဲ့တော့ကဘာမှာဘာကြောင့်ပြန်ပွားရသလဲလို့ပြောရင်အစ္စလာမ်သာသနာကဇတ်နိုင်ဇတ်မြင့်ဆိုတာခွဲခြားမှုမရှိဘူးအယောင်ဆင်းကိုလည်းခွဲခြားမှုမရှိဘူးဆင်းရဲချမ်းသာကိုလည်းမရှိဘူးဒီနေ့ကဘာမွတ်စလင်တွေဘယ်လိုပဲကျင့်သုံးနေဖြစ်စီပေါ့စစ်မှန်တဲ့အစ္စလာမ်သာသနာကကြတော့ပြန်ကြည့်ရင်တမန်တော်မြတ်မုဟမ္မဒ်ကသူ့ရဲ့မစဂျစ်တ်နဗီမစဂျစ်တ်နဗီဆိုတဲ့ပလီကျောင်းတော်ဘေးမှာဆိုဖာဆိုတာဇေယျကြီးတစ်ခုထားတယ်အဲ့ဒီဆိုဖာကဘယ်လိုပုံကိုယ်တွေကိုထားသလဲဆိုလို့ရှိရင်အိုးမဲ့အိမ်မဲ့ဆင်းရဲနွမ်းပါသူတွေတဲခိုရဌာနပေါ့နော်အဲ့ဒီတဲခိုရဌာနမှာရောက်ရှိလာတဲ့အစာအာဟာရဆိုရင်တမန်တော်မြတ်ကအတူတူပဲလက်ရည်တပြင်းကြီးစားတာတောက်တာမရှိတူရှိတူပေါ့ဟာလာနောက်တစ်ခါကိုရှင်တရားကလည်းပြန်ကြီးလိုက်တဲ့ခါကျရင်ယခိယခင်ကတချို့အမျိုးသမီးများဆိုလို့ရှိရင်နှိမ်ငဲ့တာတို့စော်ကားခဲ့တာတို့အခွင့်အရေးမပေးချင်တာတို့ဒီလိုအယူဆတွေရှိသလေအဲ့ဓာဒီအားလုံးကလည်းအစ္စလာမ်ကပြန်ကြီးမယ်ဆိုရင်ခြေဖြတ်ပြစ်တယ်အမျိုးသမီးတွေလည်းအလ္လာဟ်ရှင်မြတ်ဖန်သင်းတဲ့ဖန်သင်းငါဖြစ်တယ်။အမျိုးသမီးမှလည်းအမျိုးသမီးတာဝန်ရှိတယ်။အမျိုးသမီးမှလည်းအမျိုးသမီးခွင့်ရေးရှိတယ်ဆိုတော့ဒီဟာလည်းမျှတစွာနဲ့ဒီအခွင့်အရေးတွေကလည်းပေးထားသည့်အတွေ့သာသနာကိုတကယ်အနှစ်သာရရှိတဲ့သာသနာကိုတကယ်လေ့လာတဲ့ပုံကိုယ်တွေကအများစုကသဘောကျသွားကြတယ်။အဲဒါကြောင့်အစ္စလာမ်သာသနာကဟိုအမြန်ဆုံးပြန်ပွားတဲ့သာသနာဖြစ်တယ်လို့ဒီလိုဖြေရမှာဖြစ်ပါတယ်။တကယ်အဝေဘန်တို့ခံရတာဘာကြောင့်လဲဆိုတော့ဒါလည်းမှန်တယ်လေ။ဒီနေ့မွတ်စလင်လို့ပြောလိုက်တယ်ဆိုရင်ဟာဒီကောင်အဆုံးရောက်လားဟာဒါကအကျံဖက်သမားလားဟာဒါကဘာလဲအယူသီးလားဒီမျိုးစုံနဲ့ပေါ့နော်တကယ်တော့ဝေဖန်တာတွေအားလုံးကမှားသလားလို့ပြန်ကြည့်ရင်လည်းမမှားဘူးနော်သို့သောဘာသာတရားတိုင်းမှာတော့ကောင်းသူဆိုးသူဆိုတာရှိပါတယ်ဘာသာတရားကိုလေးစားသူဘာသာတရားကိုမလေးစားသူဆိုတာရှိတယ်ဥပဒေကိုလိုက်နာခြင်းသူမလိုက်နာခြင်းသူဆိုတာကအစ္စလာမ်သာသနာမှမဟုတ်ဘူးလေသာသနာဝင်တိုင်းမှာရှိတို့တော့อิสลามศาสนาထဲမှာတချို့တချို့အဖွဲ့အစည်းတွေကနာမည်တွေနဲ့ပေါ်လာတယ်ဟာလားပေါ်လာပြီးတဲ့အခါကျတော့သူတို့ပြောဆိုတဲ့စကားကလည်းอิสลามအုပ်ချုပ်ရေးနဲ့ကျွတ်တို့လုပ်မယ်อิสลามရှရီအတ်နဲ့ကျွန်တော်တို့ကအုပ်ချုပ်မယ်ပြောပြီးတော့ဟိုလူကိုမတူတဲ့လူတွေကိုဖမ်းလိုက်စီးလိုက်ဒုက္ခပေးလိုက်အစရှိတာပေါ့အဲ့လားအဲ့ဒီလုပ်ရက်တွေကိုကြည့်ပြီးတဲ့အခါကျတော့ကဘာကအထင်မြင်နေစောင်းသွားတာပေါ့ဟာမွတ်စလင်ဆိုရင်ဒီလိုပဲလားอิสลามဆိုတာကဒီလိုပဲလားအဲ့ဒီစောင်းတဲ့အပေါ်မှာอิสลามရဲ့အနှစ်သာရကိုမသိသည့်အတွက်အဲ့ဒီအစွန်းရောက်အယူသီးနေတဲ့ပုံကိုယ်ရဲ့လောက်ရကိုကြည့်ပြီးတော့အများဆုံးဝေဖန်ခန်းနေရတာကဒါကြောင့်ပါပဲဒါကြောင့်ပါပဲอิสลามကိုလေးလေးနက်နက်လေ့လာလိုက်ရင်ကတော့ဝေဖန်မှုဆိုတာပျောက်သွားတယ်နော်တခုလေးဒီထဲမှာပြောပြရစီဟိုအတွေ့အကြုံတခုစာပေနဲ့လေ့လာရတာပေါ့နော်ဟိုတစ်ချိန်ကဂျပန်နိုင်ငံမှာရှိတဲ့တန်အမတ်တယောက်တော်တော်များများอิสลามနိုင်ငံတွေမှာတန်အမတ်ဖြစ်နေတာဝန်ထမ်းဆောင်ခဲ့တယ်သူမွတ်စလင်မဟုတ်ခဲ့ဘူးမွတ်စလင်အစ္စလာမ်သာသနာကိုလက်မခံခဲ့ဘူးသူနောက်ဆုံးကျတော့ဂျပန်ကိုပြန်ပြီးအငြိမ်းစားယူပြီးတဲ့အခါကျတော့သူကအစ္စလာမ်သာသနာလက်ခံလိုက်တယ်တနည်းပြောရင်အစ္စလာမ်သာသနာကိုကူးပြောင်းလိုက်တာ
သူတို့နိုင်ငံနေမှာတော့လွတ်လပ်တယ်လေမိသားစုတစုတည်းမှာတောင်ကိုကြိုက်တဲ့ဘာသာကိုကိုယ်ဝယ်ဆိုတဲ့ပုံစံเนาะကျွန်တော်တို့နိုင်ငံလိုတော့မရဘူးပေါ့ဒါကတော့အဆုံးရောက်ကြတာပေါ့ဟာဟာဘာညာဆိုလို့ရှိရင်အားလုံးကမုံသွားကြတယ်အားလုံးကရံဖြစ်တယ်ကြည့်လို့မရဘူးဒီလိုတွေဖြစ်တာပေါ့ဘာသာမတူဘူးဆိုသူတို့မှာအဲ့လိုရှိမရှိသည့်အတွက်တနည်းပြောရင်တော့နားလဲတယ်လို့ပြောရမှာပေါ့အဲ့တော့အမျိုးသားကအစ္စလမ်သာသနာကိုကူးပြောင်းပြီးလက်ခံလိုက်တဲ့အခါကျတော့သူဇနီးကမေးရှင်ဟာတော်တော်များများနိုင်ငံတွေမှာမွတ်စလင်နိုင်ငံတွေမှာတာမတ်ဖြစ်တာဝန်ယူခဲ့တယ်အဲ့ဒီတုန်းကတော့အစ္စလမ်သာသနာလက်မခံခဲ့ဘူးအခုဂျပန်ပြန်ရောက်တော့မှဒီအစ္စလမ်သာသနာကိုဘာကြောင့်လက်ခံတယ်လဲဆိုအဲ့တော့အဲ့ဒီတာမတ်ဟောင်းကြီးကအငိမ့်စားကြီးကဖြေတယ်တဲ့ရှင်မကြီးငါဒီနေ့အစ္စလမ်သာသနာကိုလက်ခံလိုက်တာဟာမွတ်စလင်တွေကိုကြည့်ပြီးငါလက်ခံတာမဟုတ်ဘူးတဲ့ဒီနေ့တွေ့မြင်နေရတဲ့မွတ်စလင်တွေကိုကြည့်မယ်ဆိုရင်တော့ငါအစ္စလမ်ကိုဘယ်လိုမှလက်ခံခြင်းမလဲမဟုတ်ဘူးဆိုတော့အစ္စလမ်သာသနာရဲ့အနှစ်သာရကိုလေ့လာပြီးတော့အရှိတရားကိုသိလို့ငါလက်ခံတာလို့သူကဒီလိုဖြေခဲ့တယ်အဲ့တော့တနည်းပြောရမယ်ဆိုရင်တော့သာသနာရဲ့အနှစ်သာရကိုမသိဘဲနဲ့အစွန်းရောက်တဲ့အယူသီးတဲ့ပုံကိုယ်တွေကိုကြည့်ပြီးတဲ့အခါကျတော့ကဘာကအဖြစ်အပျက်လွဲမှားနေတာဖြစ်ပါတယ်နော်အဲ့တော့တမန်တော်ကြီးရဲ့ဟုတ်လားဟိုဘဝလူနေမှုအစဉ်တန်းတွေကိုနက်နက်နဲနဲတာလေ့လာမယ်ဆိုရင်တော့ဒီနေ့ကဘာကလူချင်းရတဲ့ယဉ်ယံရေးသမားကြီးဆိုတာကတကယ်ပေါ်ပါတယ်တကယ်ပေါ်ပါတယ်ဒါကြောင့်လဲအစ္စလမ်သာသနာဝင်မဟုတ်တဲ့ပုံကိုယ်တွေကတော့တမန်တော်မြတ်မုဟမ္မဒ်နဲ့ပတ်သက်ပြီးတော့ဟုတ်လားသူတို့ရဲ့သုံးသက်ချက်ပေါ့ဒီနေ့ပြောမယ်ဆိုလို့ရှိရင်ကြောသားတရားဆိုတာလဲလို့လေ့လာမိမှာပါပဲအဲ့ဒီမှာဆိုရင်နံပါတ်1တောင်ပေးခဲ့တာရှိတယ်လေအကျိုးပြုနဲ့ကြော်ကြားမှုပေါ့နော်ဘာကြောင့်လဲဆိုတော့အကြောင်းမဲ့မှမဟုတ်တာဟုတ်လားအင်တန်မှမှောင်ပါတယ်ဆိုတော့ဇမာနာဂျာဟီလီယလို့ခေါ်တာတမန်တော်မပွင့်ပေါ်မီကအဲ့ဒီဒေတာမှရှိတဲ့ပုဂ္ဂိုလ်တွေဟာအမိုက်ခစ်အမောင်ခစ်လို့ခေါ်တယ်ဟုတ်လား is impotence ဆိုတာအဲ့ဓာ ड़ी ကိုဖြောင်းမြန်လှန်ပြီးတော့အင်တန်ယဉ်ကျေးတိမ်ပွေ့အောင်လုပ်ပေးခဲ့တယ်ဆိုတာကသာသနာရဲ့အကျိုးကျေးဇူးပဲလေနော်ဒါကြောင့်အနှစ်သာရရှိတဲ့သာသနာကိုလေ့လာပြီးတော့အများစုကအစ္စလာမ်ကိုလက်ခံတာရှိသလိုအစ္စလမ်သာသနာဝင်နေတဲ့မှာအစွန်းရောက်တဲ့အယူသီးတဲ့ပုံကိုယ်တွေကိုကြည့်ပြီးတော့လဲအစ္စလမ်ကိုဝေဖန်တိုက်ခိုက်ခြင်းခံနေရတာဖြစ်တယ်လို့ဒီလိုပဲဖြေကြားလို့ပါတယ်